ခုနင်းစီယံရုပ်တီထောင်းထောင်းပြတ်မှာဖြစ်ပါတယ်။နေရုပ်ဒီရုပ်တီထောင်းကအာထောင်းရတဲ့လွယ်ကူပါတယ်။အရတာလည်းချင်းတဲ့စတဲ့ငန်းနဲ့ပေါ့နော်။အရတာအမျိုးစုံရှိပါတယ်ရှင်။လိုအပ်တဲ့ပစ္စည်းကိုနင်းစီပြောပြပါမယ်။လိုအပ်တဲ့ပစ္စည်းကတော့ငရုပ်တီစိမ့်ချက်သွန်ဖြူအထင်အတွက်တမယာတီပြီးတော့မှငပိပဇွန်ငပိနဲ့နံနံပဲအနေငယ်လိုအပ်ပါတယ်ရှင်။ပြီးတော့မှပဇွန်6လေးလက်တဆုပ်စာကိုကျမတို့ရည်နဲ့မိနစ်30ကျူတင်ပြီးတော့မှစိန်ထိုင်းပို့ပြီးတော့ကောင်းပါတယ်အတိတ်ကလိုအပ်တာတော့ငရုပ်စုံဖြစ်ပါတယ်ရှင်ထပ်ပြီးစပြီးတော့မှပြုတ်မှဖြစ်ပါတယ်ငရုပ်သေးစိန်ပြုတ်တာပြုတ်လို့တလူမျိုးဖြစ်ပါတယ်ကျွန်မအခုဗီဒီယိုထဲမှာရည်ထည့်ထားတာကနည်းနည်းများနေပါတယ်အမှန်တကယ်လုပ်တယ်ဆိုလို့ရှိရင်တော့ရည်အနည်းငယ်ပဲထည့်ဖို့လိုပါတယ်နင်းစီရေပြန်လျှော်လိုက်ရပါတယ်ရှင်ငရုပ်ဒီပူကိုပြုတ်ထားတဲ့အချိန်မှာကျမတို့ပဇွန်ငပိကိုအရင်မီးဖောက်ရမှာဖြစ်ပါတယ်အနံ့လေးမွေးလောင်ဇွန်းနဲ့နင်းစီအဲ့လိုပဇွန်ငပိကိုလှုပ်ထားတဲ့အကြောင်းရင်းကနင်းစီဘလို့ဖောက်ရမလဲဆိုတော့စင်စားမတက်တဲ့နောက်ဆုံးအဲ့လိုအကြံရလာလို့ဖြစ်ပါတယ်ရှင်အဲ့ဒီအကြံအဲ့ဒီလိုမျိုးလောက်တာလည်းအာခရီးရောက်တဲ့အတွက်ကြောင့်အခက်အခဲရှိလို့ရှင်တဲ့ဒါမျိုးလေးလောက်လို့လို့ရပါတယ်ငရုတ်သီးစိမ့်ကအဲ့လိုမျိုးထီအဲ့လိုမျိုးပွားလာအဲ့လိုမျိုးဆူလာပြီးတော့ဆူလာပြီးပြီဆိုလို့ရှိရင်အရေခမ်းတဲ့ထီကျမတို့ဆက်ပြီးတော့မှပြုတ်ပြီးလို့ရှိရင်တော့အဆင်ပြေပါပြီငရုတ်သီးစိမ့်ကတော့ပထမအဆင့်နေနဲ့ကျမတို့ဒီပဇွန်6ရေစိမ့်ထားတာကိုကျမတို့ကြည်အောင်အကျညက်တော့အောင်ကျမတို့ထားရမှာဖြစ်ပါတယ်ကျမတို့ဂျင်မအနေနဲ့ထောင်းတဲ့ပုံစံနဲ့ထောင်းပြီးပြီဆိုလို့ရှိရင်တော့ကျမတို့ဟိုကနာတော့လော်ပြီးပြုတ်ထားတဲ့ပြုတ်လော်တဲ့ငရုတ်တီးကိုကျမတို့ဒီအစုံနဲ့ထည့်ပြီးတော့မှအတူတူရောထောင်းလို့ရပါပြီငရုတ်တီထောင်းတဲ့ချိန်မှာအတတိထားစရာတကူကသူကရေနဲ့ပြုတ်ထားတဲ့အတွက်ကြောင့်ကျမတို့ငရုတ်တီကိုတိုက်ချင်းပဲမထောင်းလိုက်ပြီးတော့မထောင်းဘဲနဲ့ဂျပွင်းနဲ့ကျမတို့နည်းနည်းလေးအဲ့လိုမျိုးလိုက်ပြီးတော့ဖိပေးလို့ရှင်ပို့ပြီးတော့ကောင်းပါတယ်အဲ့ဒါတော့နင်းစီကိုတွေးဖြစ်ပါတယ်နင်းစီမျက်မှန်တက်ထားလို့မျက်စိလုံးအပူထိမရောက်ပေမဲ့မျက်မှန်မတက်ပေးနဲ့လူဆိုလို့ရှင်တော့မစင်စားရဲပါဘူးရုပ်သီးစိမ့်နဲ့ပဇွန်ကိုကျမတို့ရောပြီးတော့ထောင်းပြီးပြီဆိုလို့ရှိရင်တော့ကျမတို့နောက်ကြက်သွန်ဖြူကိုထပ်ပြီးတော့မှအတူတူရောထောင်းရမှာဖြစ်ပါတယ်အဲ့ဒါရေအတူတူအားလုံးထောင်းရောထောင်းပြီးတော့အကလုံးပြီးသွားပြီဆိုလို့ရှိရင်တော့ကျမတို့လိုတဲ့အာ fish sauce ကိုကျမတို့ထည့်မှာဖြစ်ပါတယ်ပြီးထည့်ပြီးတော့အရသာတွေပေါ့နော်ဟိုကြက်သားမုတ်ပါထည့်မှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ကျမတို့အဲ့ဒါကိုနောက်ထပ်တစ်ခေါက်ရောထောင်းရမှာဖြစ်ပါတယ်အချင်းအဆအာဘယ်လိုပြောမလဲအငံနဲ့အချို့ကိုကြတော့ကျမတို့ကြိုင်နေတဲ့ရာကျမတို့ပြုတ်ပြင်ပြီးတော့မှထည့်လို့ရပါတယ်အရသာတွေနဲ့ရောထောင်းပြီးတော့နောက်ပိုင်းမှာကျွန်တော်တို့နောက်ဆုံးအနေနဲ့တမယာသီးအရေးတမယာသီးညရမှာဖြစ်ပါတယ်အချင်းကိုကြတော့ကိုယ့်ရဲ့တမယာသီးအလုံးအကြီးတို့မဟုတ်အငယ်ပေါ်မူတည်ပြီးတော့မှအချင်းအရသာကိုကျွန်တော်တို့ထည့်ရမှာဖြစ်ပါတယ်ဒီငပိတောင်ကဆက်ရမယ်ငံရမယ်အချိုရသာရှိရမယ်အချင်းရသာလည်းရှိရမှာဖြစ်ပါတယ်အဲ့ဒီအရသာအားလုံးစုံသွားပြီဆိုလို့ရှိရင်တော့အရသာရှိတဲ့သမင်းမြင်စင်မဲ့ငရုတ်တီထောင်းရပြီဆိုရသွားပါပြီရှင်
Jemaru kena rana nampi wajar, rasa kani jalu sih elok ni yau tijang buat mata lai lu ya bare. Tu ziarah esok ni net temen yang sih ni yau tijang tu buat ya bare sih.